パイプサーバーリーウェルカムトゥリスライトインサイด์မြန်မာအမေတူဆူစီရ리สライトインไซด์မြန်မာကျဆူပါတယ် AMC စတော့ရှယ်ယာဝယ်ရမလားရောင်းရမလားဆိုတော့ပြောမှာဖြစ်ပါတယ် ကြတ so ေ ers, so out, so ာ့ channel ဟာ stock share မှာ investment လုပ်လို့ဘယ်လို channel လို့မလဲအင်ချမ်းမ investment လုပ်လို့ဘယ်လိုကြီးပွားအောင်လုပ်မလဲအင်ချမ်းမအကျိုးဆောင်လို့ဘယ်လိုတိုးတက်အောင်လုပ်မလဲဆိုတော့ပြောချင်တဲ့ဖြစ်ပါလေအဲ့တော့ channel ချင်းကြီးပွားချင်းတိုးတက်ချင်းဒီ channel ကို subscribe လုပ်ထားပါ US အကြောင်းသိချင်ဆိုဒီ bell icon နှိပ်ထားမှဆိုရင်ရှိမှ video အားလုံးမလွတ်ရအောင်အကြောင်းကြောင်းပြောဖြစ်ပါလေ video လေးအပြီးမှာတော့ free stock share online post တွေ description နဲ့ comment အောက်မှာရှိတဲ့ link လေးကို click နှိပ်ပြီးရယူလာပါ ဒီနေ <a> ့ပ <PS> ြောမယ့် topic တွေကတော့ AMC နောက်ဆုံးရသတင်းတွေကိုပြောမယ်ပြီးရော AMC stock share ကိုကျွန်တော်မလို့သဘောရရတယ်ဘယ်အချိန်မှဆရာ AFC stock share ဝယ်ဖို့ရှိတယ်ဆိုတော့ပြောမှာဖြစ်ပါတယ် stock share ဆရာဘာကြီးဝင်နေရောင်းနေရယ်ဆိုတော့သိချင်ဆိုရင်ဒီ link လေးကို description နဲ့ comment အောက်မှာ click နှိပ်ပြီးတော့ join ရပါမယ် April 6ရက်နေ့ stock market ကိုကြည့်ရအောင် Technology stock တွေနေနေပါတယ် Semiconductor stock တွေနေနေတယ်နေနေတယ်ပြီးတော့ Apple ကနည်းနည်းလေးစရင်0.2 point သူဖတ်စိတ်နေဟာရပါဘာဘာနေစိတ်90ဖနာရောင်းတဲ့ဟာစိတ်နေတယ်ပြီးရက်စတိုရန်တွေစိတ်နေတယ်တက်စတာနေနေစိတ်နေပါတယ်အမန်ဆိုတော့ကြနေအာကြောပါဆိုရောစတောမာကက်ကအားလုံးအားလုံးချုပ်ပြီးပြပါမှာဆိုအနည်းရုပ်ဖြစ်နေပါတယ်เนาะကြမ်းပိုင်းနေပတ်သက်တဲ့ Johnson Johnson တော့မဆို့အာ United Healthcare တော့အဲ့မျိုးကြီးအနီးနေပါ CBS ရဲ့နေနေပါတယ်အာ Ray Road ထိုင်းလိုင်းပတ်သက်တဲ့ဟာနေနေတဲ့ financial budget ထားရတဲ့အချိန်ကနေနေပါစိတ်နေတဲ့မရှိပါဘူး take bay kwai brick brand ကြောင့်ဘလောက်လဲ bay kwai 57000မှာ master 25ဒီမှာ51000အထိจ่ายပါတယ်จ่ายပြီးတော့အခုပြန်တက်သွားတယ်တက်တော့ပြီးတော့အခု57000ပြန်ဖြစ်နေပါ ಬಿ stock market ကိုကြည့်ရအောင် stock market လေးက s&p 500လားနေနေจ่ายတယ်တိတ်ဆော့တက်မလို့ね number တစ်တက်မလို့ねပုံနည်းနံပါတ်ကြောင့်จ่ายပါ ကြ e ွ ote, down, ားပြီးပြန်တတ်တာပြန်တတ်တာဝင်နေပိတ်တဲ့ခါကျောင်းကြာပြီးပြန်ပိတ်ပါပါတယ်ကြည့်ရစတော့ရှယ်ရှယ်မာကက်ကအာစုံမြင့်ချက်၆00မရတဲ့ကမ္ဘာကျတဲ့ကမ္ဘာစုံမြင့်ချက်၆00မရပါဘူးဒါပေမဲ့၄000ကျော်သွားပြီနော်အရင်ရော S&P 500ဆို4000မရဘူး3000မရှိဘူး3000မရှိပါလေအဲ့ကြောင့်စတော့မာကက်ဆိုတော့အဲ့လိုပဲစတော့ဆိုတာအမြင်နဲ့အမြင် Investment လုပ်တာခိုင်တာပါအင်တာဗျူးအာမြတ်တဲ့ခါကျရင် တွ <im> <sight> ားရမ်းမြတ်သွားတာဘာလို့ဆိုတော့တခါနေသေးတယ်ကိုယ်တတ်သွားဆိုကိုယ်မဝင်ထားမိတော့ဆိုရင်သွားပြီတွတ်သွားပြီအမက်နေတော့မများတွတ်တာအဲ့ကြောင့်ဆရာဆိုကောင်းနေစတော့ရှယ်ရတယ်အများကြီးအများကြီးဝင်ထားပြီးတော့အကြိုက်ကြိုက်ခြင်ထား Okay you have to live you have to live ဆိုတော့အဲ့လိုကြီးရကြီးရမလို့စတော့မာကတ်ရတောင်ချက်တက်နေပါလေအားကြားတဲ့ချိန်ရှိရအများရောတက်မနေဘူးဒါဒါတမဘောစတော့စတော့မာကတ်ပဲဖြစ်ပါဘာဖြစ်ဘူးဘောမှာဖြစ်ဖြစ်အား ตอนนี้ยังเเปลเลยเดี๋ยวนี้จะเนเน่ใส่หามะปาเลาะอั่นมันရှိရဘူးนู่นู่นู่นใส่เรามาอัตแจ่မြန်ရှိတယ်ဟုတ်တယ်မနတ်စတ်ကွန်ပိုစิကိုကြည့်အောင်นတ်စတ်ကွန်ပိုစิကိုကြည့်တယ်မလို့โอเคအဆာအင်ဟင်းထောင်တက်မလို့နဲ့နော်အာဆက်တနေဒီနေ့နဲ့ဆက်တနေကြတော့ပြန်ကြပါပြန်ကြပါပြန်ကြပါပြန်တက်ပြန်တက်ပြန်ကြပါအဟွန်းအဲ့ဒီတမဲ့ s&p500 တိတ်ကိုပေါ့ပုံကြည့်ရတာနတ်စတ်တာပူပြီးတော့တော့อัตแจ่မြန်နေတယ်เทคโนโลยีสต็อก share อัตแจ่ပူတော့များပါတယ်เนาะโอเค ပြတောင်းကျုံ industry ရဲ့ average ကိုကြည့်ရပါ။တောင်းကျုံကြောက်โอเคအစားနည်းနည်းတက်မှပြပြင်ကြပါကြားလန်ပုံများပါနဲ့ industrial ကြားပုံများပါနဲ့ဒါပြ32000ဖြစ်နေပါ။တောင်းကျုံ industry ရဲ့ average 32000ဆိုအများဆုံးဖြစ်နေပြီ။နောက်တနစ် machine နဲ့ဆိုတော့အများရော Nasdaq တော့ Nasdaq ကိုရှေ့ကြည့်တာ Nasdaq တနစ်ဆိုပါကြောက် Nasdaq ကအများအမြင့်ဆုံးဒီမရောက်နေဘူး။အမြင့်ဆုံးက10000လောက်ဖြစ်မှုတယ်။နော် Nasdaq မဖြစ်လို့ကြားတောင်းကျုံဆို SME 500နဲ့တော့အမြင့်ဆုံးညီပါရောက်နေပါပြီ။ဖြစ် AMC stock share ya AMC stock share ya ဒီနေ့တော့ကျနေပါလေဒီနေ့တော့3.86%ကျနေတယ်မနေ့ကတက်သွားတယ်မနေ့က AMC stock share ထိုးတက်သွားတယ်နော်ပဈေးကဖွင့်ဖွင့်ကြီးပါလားထိုးတက်ပါလားဘာကြောက်မှမ दी တော့ထိုးတက်ပါလားကြီးကြောက် F အခုဆို AMC stock share ကိုအာထိုးတက်သွားအကြောင်းရင်းက analyst တယောက်ဒီ wo ဆို analyst အတော့ radial neutral ရကနေပြ바이လောက်နေ neutral ဆိုတော့ဝယ်နဲ့ရရမဝယ်မရခိစားမရှိဘူး바이ဆိုတော့ဝယ်လို့ပြော啊ဝယ်โอเคသူ price target ကဘာ73ဒေါ်လာပါ73ဒေါ်လာဆိုတော့6ဒေါ်လာရှည်ရမယ်ဆိုရင်22.5%အမြတ်ရှိရပါလေအမြတ်ရှိရသူကဘာပြောလဲဆိုတော့ AMC stock ရှယ်ယာဒီ analyst B Vale company analyst bullish prediction 啊 stock share to bullish ဆိုတာ stock share တိုးပေါ်ကြတယ်ဝယ်အဲ့လိုမျိုးပြောခြင်းတပေါ့啊 AMC stock strong performer Java ဘာကြောင့်မ upgrade လို့ရလဲအဲဒါက ories of because king card เนาะ king card ကိုရုပ်ရှင်ရဟိုဘာ point အတော့ကြောင့်လူတွေအများကြီးတောချည်တောချည်တဲ့အတော့ကြောင့်သူကတပုံးချပြီးတော့အာဒါ upgrade လုပ်ရတယ်ပေါ့အဲ့လိုမျိုး upgrade လုပ်ရတဲ့ခံကြတဲ့ strong shell နှုတ်တတ်ပါတယ်ဒါပေမဲ့ analytics upgrade လုပ်တာဝင်ရမှာမဟုတ်ဘူးမဆိုလုံးကိုယ့်အကိုတင်ချလိုက်လိုက်မှာဝင်ရမှာမဟုတ်ဘူးဆိုတော့ analytics နဲ့မှားတာရှိဒါကသူကဘယ်တော့မှမမှားဘူးဘာလို့ဆိုရလဲခင်းရင်းတယ်เนาะ အာအခုဟိုတေချာလေးလာလို့ဟိုအရေးကြီးရယ် company ကိုနားလဲပြီးတော့ business နားလဲပြီးလေးလာတော့မှာအာ investment လုပ်တော့မှာမျက်တာ chance ပုံရပါတယ် Okay movie theater North America theater Okay 60%ဖွင no, ့်နေတယ်เนาะ seat capacity က50%နေရှိနေတယ်ဒါပေမဲ့အဲရုပ်ရှင်ရဘလောက်တိရရဆို48.5 million domestic box office revenue ရပါတယ်တူးသော900ရရှယ်ရပဆိုရင်ဒီအခုကပိုများတယ်အာဗာကြောက်ရဲ့ဆို Okay လူရ အမ်ရ uh, no so. okay. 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 ုပ်ရ <huh. S 2> no ှင so, no ်ရ uh, so, no ေထ so, no ဲကန uh, so, ေပြီးတော့အပြင်ထွက်ချိန်ပြီးအိမ်ထဲကနေပြီးတော့အပြင်ထွက်ချိန်ပြီးရုပ်ရှင်သွားကြည့်ချိန်ပြီးချိန်ပြီးနူရဲ့ပက်နပ်ဒီမောင်းခေါ်အဲ့လိုမျိုးလောက်ချိန်ရမ်းများတယ်ဒီယောဂဖြစ်တယ်ကြောင့်အိမ်မှာအမြဲနေရာရုပ်ချင်များတော့ကြောင့်အာကြောင့်ဆိုဆိုကြောင့်ရုပ်ရှင်လာကြည့်ရင်များတယ်အဲ့ဒါကြောင့်ပတ်စံများတာပါโอเคပတ်စံများတဲ့ဆိုโอเค AMC အဆတိုရှီယောဆရာဘလူးတိုဘော့တရတယ်ဝင်ရမှရောင်းမှာအဲ့ဒီဟာစုံမချမချခင်ဆိုဘာဘာအရင်ဆုံးကြည့်မယ်ကြည့်မဲ့ဆိုဆရာဒါလေးသွားကြည့်တာ Ane, amazing, so actually, so universe ပြ so so ေး छा တာ duration တ so ိတိကျကျမှာပလိုက်တိ so ုင်းတိကျမှာရုပ်ရှင်ရုပ်ရှင်တစ်ခုခုဖွင့်တာဖွင့်တာအများကြီးဒီ logo လေးတခုလာတယ်เนาะ universal ဆိုတာအများကြီးအများကြီးရုပ်ရှင်အများကြီးထုတ်ကြကုန်နေပါအဲ့ဒီကုမ္ပဏီကတော့ best streaming service တွေသာထုတ်လိုက်ပြီ peakox ဆိုရှင်เนาะ universal ကဘယ်ကုမ္ပဏီပိုင် nbc universal ပိုင်ပိုင်ဟာက2020မှာနေ peakox ဆိုတဲ့သူက streaming service ဆိုတော့သူကထောင်းနေတယ်ထောင်းနေအဲ့ဆရာစတဲ့ဘုရား peakox ဆိုတာရုပ်ရှင် show တွေပါအလကားကြည့်လို့ရ နော <rôle pot> <sm ungkin> ်။အလားတူရတယ်တချို့ကလည်းပတ်စံပေးလို့ပေးရတာ။အဲ့တော့ Jio ရုပ်ရှင် Studio တွေကမှ streaming နဲ့ထောင်နေကြပြီ။ Okay ဒီ Universal တခုပဲတားတခြားဘာတွေရှိသေးလဲ။တောကြည့်တာတခြားဘာတွေရှိသေးလဲဆို။ H Warner Brothers Warner Brothers အတိပါတယ်။ Warner Brothers ကရုပ်ရှင်ကိုတခုမှမပါဘူး။အရင်ကြည့်ရကောင်ကတော့သူကလည်းသူက streaming ကို HBO Max မှာပဲ and narcissus all experiences 2021 will be released on extreme service s o s in theater you should on streaming service so released over me okay okay wonder brothers so another company to touch ya no to be okay disney disney diva cartoon tra to take you know, should you blockbuster you should you try to take no i disney ya ba shi disney plus so shi no disney plus so service so shi streaming me you should studio we no a streaming service so took it so took it so disney plus so ဒီစတျာအခုဘယ်ကုမ္ပဏီပိုင် 21st century force ဆိုတော့သူပိုင်သွားပြီနော် 21st century လေးတိပါပဲရုပ်ရှင်ဟိုရုပ်ရှင်စတူဒီယိုတခုပါပဲ X-men သူပိုင်တယ်ဖူလူနောက်တဲ့ streaming သူဖူလူဆိုတာပဲပိုင်โอเคအဲ့လိုမျိုးကြည့်တာမဆိုရင်음ရုပ်ရှင်ဟိုမျိုးတွဲကြည့်ပါဦးမှာရုပ်ရှင်စတူဒီယိုရာမှာသူက corner streaming service ထုံးတယ်ဆိုတော့သူကတရှင်ချလူရဲ့ behave ပြောက်လေးလာကြည့်တော့မယ် လူတွေအများစုဒီ streaming service ဆိုပဲပတ်သက်ပေးတယ်ဆိုရင်ဒီရုပ်ရှင်ရေစထုတ်ပြီဆိုရင်ရုပ်ရှင်ရမှာသူထုတ်ချိန်မှာထုတ်အောင်။တော့ထုတ်မယ်ဆိုတော့မှအရင်ကရ60ရ60ရုပ်ရှင်မှာအပြမယ်ဆိုရင်နောက်မှကြာရင်95ရင်ပဲပြပြတော့မှာ။ Okay 95ရင်တို့မဟုတ်ရ30ပဲပြပြတော့မှာနော်။အခုအဲ့လိုဖြစ်နေပြီ။ Studio ရ Okay ရုပ်ရှင်ရမှာ release လုပ်မယ်။ဒါပေမဲ့အရင်ကစာရင်ရက်တွေတိုးလိုက်ပြီ။ရုပ်ရှင်ရမှာနှစ်ပတ်ပဲပြတော့။သုံးပတ်ပဲပြတော့ကြာပြီးတော့သုံးပတ်ပြီးသွားရင် release လုပ်မှာ။ เนาะน่ะปัดปีไว้รีลีสออรีลีสตอนอ่าส่วนยักษิณก็ปะสั่นตลอดเลยเนาะอายุอ่ะส่วน3บัดตะละปีออกมาติชา DVD ควยถอดล่ะเลยยักษิณสตรีมมิ่งมาออนไลน์อ่ะนี่จี้อยู่ได้อ่ะอะคือส่วนรอบบ่ายใหญ่ดูน่ะปัดแท้ปีไว้ลงออกมารอบบ่ายใหญ่ตะปัดแท้ปีไว้ลงออกไอ้นี่ขึ้นมาแล้วบาบรู้สอตัวโหสตรีมมิ่งอ่ะตัวปะสั่นยาโดดิสนีย์บาบอ่ะตัวสตูดิโออ่ะไอ้ปะสั่นยาสออ่ะส่วน AMC นี่หนองเยี้ยก็อืมไม่ต้วยไว้เสียอ่ะ ကြည့်အဟော် EMC စတိုးရှယ်ဆရာသင်ပြတာ Trade လုပ်ဖို့အကောင်ပါတယ်နော် Trade လုပ်ဖို့အကောင်လဲဆရာ Apple ဆိုတာ6နှစ်နေပါမှာ Trade လုပ်တယ်စပြီးတက်လာတယ် Trade Trade လုပ်ရတဲ့အခါကျတော့ Trade အလောက်ပို့လာပါတယ် Apple Trading Trading ပို့လိုက်အမ100ဒေါ်လာ100ဒေါ်လာ11ဒေါ်လာမှာရှိတယ်နော်100ဒေါ်လာ11ဒေါ်လာရှိပို့လိုက်လဲပို့သွားရေးအိုကေတာက price ဆက်ဆက်ဒေါ်လာ100ဒေါ်လာအမဒါပေမဲ့ stock share ဆိုတာကကြာ ကြောက်တော့တယ်ရှိโอเคတက်တင်း to 14ဆိုပြီးတော့အမြင်နဲ့အမြင်နဲ့ဟိုကောင်းမှာပြီးတော့အေးတရားမရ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 အောင်အဲ့လိုမလုပ်ဘူးအဲ့လိုလုပ်ရဆိုရင်တစ်ဆိုင်ရှုံးမှုကိမှုများ trade လုပ်မှဆိုရင် emotion မပါတာအဲ့ကြောင့် stock share ကျတာတွေ့ရတဲ့ကြော share stock share တချို့ကရောင်းနေတယ်အဲ့ကြောင့်ရောင်းပြီးပြချင်းပဲ member တွေအကြောင်းကြားတယ်ဗါလဲ update so some AMC to take some profits <laughs> profit ဆိုရူးရပါအဲ့ profit ရတဲ့ member တွေဆိုရင် congratulations ပါ AMC ဘယ်အချိန်မှာရောင်းလဲဆို79လောက်79ခွဲလောက်မှာရောင်းနိုင်တယ်เนาะအဲ့ဒီတော့စျေးတော့11ဒေါ်လာရှိဈေးတော့တဖြည်းဖြည်းကျကြလာကျကြအရောက်နိုင်ရောင်းရတဲ့တကြောက်တော့အမြတ်တွေတော်တော်များများရလာပါလေရပြီးတော့အခု AMC stock share က Okay 2021နဲ့2022မှာဆိုရင်လူတွေရုတ်ရှင်ပြောင်းတော့မှအမှန်တယ် ဘာလို့ဒီလိုအိမ်မနဲ့နေရာများတယ်။နောက်မှကြရုတ်ရှင်သွားမယ်ဒိန်းလုံးမယ်ဆိုရင်ရုတ်ရှင်ရုတ်သွားမယ်မိသားစုရဲ့ခလေးတွေပါတယ်လောက်မယ်ဆိုရင်ရုတ်ရှင်သွားမယ်နော်ရုတ်ရှင်သွားမယ် AMC အာအိုက်တနေ့နှစ်နှစ်အတွင်းမှာ Stock Share ထုတတ်ဖို့ရှိရင်ရှိနော်ဒါ long term အနေနဲ့ပြောကြည့်ရအောင် long term အနေနဲ့ဘယ်လိုဖြစ်မလဲဘယ်လိုမျိုးအခြေအနေမှာဆရာဝယ်မှာ long term investment နေ AMC အခုက AMC ကို trade နဲ့လောက်တာ long term မလုပ် AMC အခုကအစာတော့ရပါတယ် survey လုပ်နေပါပြီအစာတော့မစားတော့ရတယ် နော်အာတချို့ movie တွေရတာရအစားတော့မစားအောင်ရတယ်အဲဒါမဆိုးပါဘူးဒါ तू profit များတာတော့ဗျာနော်ဒါပေမဲ့အစားတော့ဆိုရတယ် profit ကဘလောက်များမှာမို့့အာရိုးအစားတော့ဆိုရင် profit margin 10%လောက်ရပေါ့ဒါပေမဲ့ तू popcorn ဘောင်းစားတော်တော်မြန်မြန်ရောင်းရတယ်နော်ဒါပေမဲ့ဘာမှမရှိရတဲ့ဆိုင်ရောက်ရှိရပို့ကောင်းပါတယ်နောက်ပိုင်းအခု 3D ကိုပိုပြီး focus လုပ်နေတော့တယ်နော်ဒါလည်းနောက်မှာじゃနော်နောက်လာပြီလေပြီးတော့ streaming membership ကို तू ပါ तू create လုပ်လို့လုပ်လာတယ် ပြေ学学我我ာမပြေ stat, ာကြအေ妈妈ာင် streaming membership ဖြစ်ဖြစ်အရင်ရုပ်ရှင်ကိုအတော့တွားကျူရတယ်တလောက်ပဏ္ဏာကျူရတယ် membership ဈေးဒီလောက်ပေး20ပဲပေးပေးအဲ့လိုပဲပေး200 30ပဲအဲ့လိုမျိုးဆိုရင်နောက်ဘက်ပိုပြီး creative ဖြစ်တာမျိုးဆိုရင်အဲ member member တစ်ပြည့်တိုးလာမှာဆိုတော့ဆရာနေနေစိတ်ကိုစားနေတာစိတ်ဝင်စားနေမှာဒါပေမဲ့အရေးကြီးဆုံးကအကျွေးနဲ့လား ယောရှိရတဲ့ပေးအကျွေးနဲ့လာကြီးရုပ်ပေးညလာမလိုညလာအဲ့ဒါအဲ့ဒီတော့မှဆာပြီးတော့ဂိုင်းပါနေမယ်ဗောအကျွေးရှိရဆိုရင် company က bankruptcy ဖြစ်ོ་ပြပါလေအာ long term အနေနဲ့ပြောရပါဆိုဆရာကြိုက်တဲ့ stock share အများကြီးများရှိပါ AMC စာအများကြီးကြိုက်ရာရှိအဲ့ဒါတည်ကျေဆိုရင် Patriot mammal ကိုကြွားလို့ရပါလေ stock share တည်းလမ်းမှာကြွားရ stock share ပါတယ် case study အနေနဲ့ဆရာပြောထားတယ်ဒီ stock share တွေကဆရာတော်တော်ကြိုက်တဲ့ stock share နောက်နနစ်၃နဲ့၅နဲ့ အရင်ကတော့ slot sheet ရယ်ဆရာရွေးတာရွေးပြီးတော့မချောဝဲတဲ့เนาะမချောဝဲထားတဲ့ဘယ်လိုသိတာလဲဒီဘယ်လို slot sheet ကနှရှိ냐လာများတက်ဖို့ခင်းရှိရဆိုအဲ့ဒါမျိုး slot sheet မှတင်တော့မှတင်မင်းသားเนาะ okay အာ ဒီကြည့်အမှကြောင်းရပါလိင့်ဒီ description မှာကောမန့်အမှပေးထားပါတယ်ဒါမို့ဒီလိင့်တွေ internet browser မှာ type လို့ရပါတယ် go patron ရှာရယ် trading patron ရှာရယ် trading patron saw ဒီနေ website ဒီနေပြင်ရပြင်ရအောင်ဒီဒါမို့ဒီနေ website နေ့ရက်3ရက်ဒါမို့နံပါတ်3ပဲကြာပြင်ရောင်း stock share မှာအာ go patron ကြောင်း long term stock share တစ်နှစ်နဲ့အထက်ကြာနိုင်မြတ် stock share ၅ဆဖြစ်နိုင်တယ်၃ဆဖြစ်နိုင်တယ်အဲဒီ stock share ဆီကဝယ်ထားပါဗျာ belliti acha popular အရမ်းဖြစ်ပါလေဘာဖြစ်လို့လဲဆိုတော့ growth petrol နဲ့ trade petrol join မှာဆိုရင်တရာ jung မယ်လေ belliti acha 76တော့တက်တာနေမှာ growth stock share ပါတယ်ဆိုတော့ day trade stock share ပါတယ် dividend stock share ပါပါတယ် belliti ထဲမှာ dividend bell stock share ဝယ်နေတဲ့ return လောက်အခါကျတုံးလားတစ်ခါပုံမှန်ပတ်ဆက်ရတာမယ်တလားတစ်ခါပုံမှန်ပတ်ဆက်ရအောင်အရေးကြီးရေလေ အဲ့ရဘအမစ်စတော့ရှယ်ယာတွေကိုစပြီးအခုကြည့်စပြီးလုံးတော့မနောက်50နာရီနာကြာတဲ့ခါကျအေးဆေးဆေးဘူးရတိုင်းလုံးရတယ်နော်ဂိုးပေထွန်းဆိုတဲ့အဲ့လိုဂိုးစတော့ရှယ်ယာရယ်ဆိုရပါတယ်တိတ်ပေထွန်းဒါဒေးထရိတ်လုံးမဲ့နေပြပါပေရီထိအကုန်လုံးပေါပါတယ်။ Okay ။ဒါစလို့อ่ะ5000တိပါတယ်၄လောက်500လောက်ရနိုင်တယ်။ဒီအကြောင်းလားလေးတော့စတော့ရှယ်တင်းနေတဲ့ပေထွန်းမန်မာ join ထားပါတယ်။အများဆုံးအဖြစ်တော့စတော့ရှယ်တင်းနေတဲ့ပေထွန်းတကယ်လည်း join ယူပို့ပြီးအောင်မြန်များပါ။ဘာကြောက်ဆိုတော့ stock share တိနေမှာဘာကြောင့် stock share ဝယ်လဲဆိုတာတိရတော့ကြဆရာအထာလေទីပါရင်း investing idea တိပါတော့ကြပါဒီလိုပေါ့အမြဲမျက်မျက်ရရလေ congratulations ပါတချို့လူတွေပါအမြဲအများကြီးရပြီးတော့ share တော့မပြောပါဘူးပတ်သက်ချီးခံပါဆိုမပြောပါဘူးပတ်သက်အများကြီးရှိရမှာတော့တနေ့0.70ဒေါ်လာရှိရပြီးတော့1000ရ2000လဲစအောင်ရပြီး1000ရှိရအောင်ဆယ်အဲ့လိုစခဲ့တော့အခုတင်းရှိဖြစ်လာပါဗာ stock share မှာလည်းတင်းရှိပါပဲအဲ့ပတ်သက်ရတဲ့ကြောက် engine me ya weung ya weung ya tapi tapi ah bwa ya tu tat la ba de de eh bwa jiwa chin tu tat chin chan chan yin stock share tin da wo register lo ya ba de ah the causes stock register instant amendment.doc taw ba link ni wo description to comment a ma register lo ya ba de online a nei pyo stock share lo blei la pyo be ble mo stock share a ble lo ya ma le shui ne mu ble lo ya ma le aso ya akon pay sa ma lo ma tayin we ait de ble lo the ta ma le so pyo tha ma pyo ba de So thank you so much for watching. I will see you in the next video. Bye bye. เสียมิ่งไล่บาเสียกูอมยิเจซุเตมมาจุน้องเสียเป็นตาเตะพี่น่ะเนตะละอึ๊ยมา9,500เม็ดบาเลเสียเยเสียกะจุน้องเยดุติยะพระติสุโลเปียวโลยาบาเลเสียก็หน้าตาไปแล้วลิไม่ยาวไว้เนไปได้ล่ะลิอะครูรอเอาละไม่อ่ะลิเสียยิเสียเจซุเป็น new york line လေးနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်နေတော့ဆေးအစာချင်းနဲ့ဆက်မလိုက်ဖို့မလို့နော်ဆေးအာ okay bye bye